ဒီကနေ့ကစမောင်းရှင်ကုမ္ပဏီတွေကနေတင်ဆက်ပေးမဲ့သတင်းကတော့ပြည်ပသူလုံတမဘူဆောင်ဝင်ရာယုတ်သိမ်းခံရသောပြည်ပလောကအေဂျင်စီ၁၉ရှိတဲ့သတင်းဖြစ်ပါတယ်။တတလုံးတွင်ပြည်ပနိုင်ငံများသို့လုံတမဘူဆောင်ပင်နေတဲ့အေဂျင်စီ၄၉၀ရှိခုရှိပြီး၎င်းတို့အနက်ထိုင်းနိုင်ငံသို့လုံတမဘူဆောင်ပင်နေတဲ့ကုမ္ပဏီ၁၅၀ခုရှိနေကြောင်း တာပင်ပြပါသူလုံတမဘူဆောင်ဝင်ရှာယုတ်သိမ်းခံရတဲ့ပြပါအလောက်ကအေဂျင်စီ၁၉ခုရှိပြီး၎င်းကုမ္ပဏီများဟာ၆လမှတနည်းအထိရှာယုတ်ပေးသိမ်းခံရခြင်းဖြစ်ကြောင်းသိရပါတယ်။ပေးသိမ်းခံရတဲ့ပြပါအလောက်ကအေဂျင်စီများအနက်၆လပေးသိမ်းခံရတဲ့အေဂျင်စီများဟာ New3Diamond, Sri Lilin, Star Yadana, Angamon Community of Pizong, Shai Dane Pizong Kayare, Piba Aloka Agency Mia and Apin, Shipyota, Raya ABS, Dutch Man Power, Pusimi, Wipyo Arm, GMK Service, Diamond Baka Community of Pizong, Tiabare, Letter Lorin, Tanagando, Yama Shibang Luda, Amyabia, Toyo Logan Lia Shibi, Tan Soya Bamale, Yama Luda, Mia Bawin, Piba Luda Miago, Pisho Bimumia, Pilo Pilia Shijang, Tiabare Shen.